တော့ကျွန်တော်တို့မင်္ဂလာပါ Philosopher ပြန်ပြောလိုက်ပါတယ်ဒီနေ့မှာ Philip ကဒီပူချုံးဝင်လာတာပေါ့နော် Philip ကဒီ Manchester Bank ကနောက်တစ်ခေါက်ထပ်ပြီးတော့ပြဿနာဖြစ်တဲ့ပြန်လို့ပူချုံးလာတာပြီးတော့အဲ့ဒီ Bank ကိုပူချုံးရဲ့ကကြတော့ပြည်နေ Philip နေနေနေရာနဲ့ပူချုံးမှရှိတဲ့ Manchester CEO နဲ့ကပြီးတယ်အဲ့တော့မဝေးဘူးအကြောင်းမလို့ Philip ဒီပူချုံးမှလာလို့လိုက်တာပေါ့နော်အဓိက Philip ပြောချင်တဲ့အဓိကအကြောင်းကဒါမဟုတ်ဘူးအဓိကဘာလဲဆိုတော့ဒီ Manchester ကအကြောင်းPhilip ပြောချင်တာပေါ့နော်အညာနဲ့ Philip ကိုတိုင်ပဲဒီ Manchester ကိုသုံးဖို့အတွက် Philip ပြောပြခဲ့တယ်ဒီ Manchester ကရယ်ကူတယ်ဆိုပြီးကြောင်ညာပေးခဲ့ရပေါ့ကြောင်ညာပေးခဲ့ရဆိုတော့ Philip ကသာ Philip အဲ့လို Philip အဆင်ပြေလို့ Philip ကဖန်နေလဲအဆင်ပြေအောင်ဆိုပြီးတော့ Philip ပြောပြခဲ့တာပေါ့နော်အဲ့တော့ဒီနေ့ပူချုံးကိုရောက်တော့ဒီကက်လေးလာလို့ရင်းနဲ့နည်းနည်းပြောစရာလေးကောင်းတဲ့ပေါ်လာလို့အဲ့ဒါဗီဒီယိုလေးလုပ်ပြီးပြောတာပေါ့ YouTube တို့ TikTok တို့မှာအထူးသဖြင့် TikTok မှာပိုတွေ့များတယ်ဒီ Manchester Trust ကိုဘယ်လိုလောက်ရလဲဘာညာသုံးမှုတွေကိုပြောနေကြတာပေါ့Philip လည်းပြောခဲ့ပါတယ်ဒါမဲ့ဒီ Manchester ကိုသုံးမှုအတွက်ပဲပြောခဲ့တာဒီ Manchester ကကအကောင်းမကောင်းဆိုတာဘယ်သူမှမပြောသေးဘူးအသုံးပြုစဲဆိုတော့ဒီ review ကို Philip ပြောပြခဲ့တာပေါ့နော်ဘယ်လိုလုပ်ခဲ့ရလဲဘယ်လိုလုပ်တာဘယ်လိုလုပ်ရလဲဘယ်လိုထွက်ရလဲဘယ်လိုထွက်ရလဲဆိုတာအဲ့ဒီ review ကို Philip ပြောခဲ့တာအခုဒီ review မှာ Philip ကပြောမှလည်းဆိုတော့ဒီ Manchester က review ကို Philip ပြောချင်တာကအရင်ကနေမတူတော့ဘူးနောက်ပိုင်းကဘာနဲ့တူလဲဆိုတော့သူကနည်းနည်း security ကိုမြင့်လာတယ် security ကိုမြင့်လာဘယ်လိုမျိုးဖြစ်လဲဆိုတော့ဖုန်းကျလုံးနဲ့ဖုန်းကျလုံးကိုကူးမှန်ဆိုလို့ရှိရင်ဒီမောင်ဗျာဖုန်းအဟောင်းမှာ Manchester ကဝင်လာတယ်ဖုန်းအစ်စ်ကိုဝင်လိုက်တယ်ဆိုတော့ဒီ software ကိုအဟောင်းကနေပြီးတော့ဖုန်းအဟောင်းကနေပြီးတော့ဖုန်းအစ်စ်ကိုပြောင်းခြင်းတယ်အဲအဲ့လိုမျိုးဒါဆိုလို့ရှိရင်အဲ့မှာဆိုလို့ရှိရင်တိုင်ပတ်သွားပြီအမှဆိုလို့ရှိရင်ကိုယ်ဘာသာကိုပြောင်းလို့မရတော့အကေပြောင်းလိုက်တယ်ဆိုလို့ရှိရင်အဲ့လိုဖုန်းအစ်စ်တွေကိုထည့်လို့မရအောင်ထည့်တယ်မဝင်ဘူးလုံးရင်လုံးရင်လုံးရင်နဲ့မဝင်ဘူးအဲ့လိုလုံးရင်ဝင်လို့မရဘဲနဲ့ဘယ်လိုဖြစ်လဲဆိုတော့ပြန်ထွက်ပြီးတော့ဒီ call center ကိုပဲခေါ်ဖို့တော်တယ်လာပြောတယ်ပေါ့နော်အဲ့ကြောင့်မလို့အရင်နဲ့မတူဘူးအရင်တော့ဆိုလို့ရှိရင်တော့ပြောင်းလို့ရတယ်ပြောင်းရှိလို့ရတယ်နောက်ပြီးတော့သူများရဲ့ bank ကကိုတော်မှပဲတည်မလားခုဖုန်းထဲကိုထည့်ပြီးတော့ဝင်ဖွင့်လို့ရတယ်ပေါ့အဲ့လိုမျိုးရုပ်လို့လည်းရတယ်အခုကကြတော့မရတော့ဘူးအကေခေါ်စီတော်နှိမ့်လိုက်ပြီဆိုလို့ရှိရင်အကြာကြီးဆောင်ရတာအကြာကြီးအဲ့လို10မိနစ်မနဲ့20မိနစ်30အဲ့လိုကြီးဆောင်ခေါ်ရတယ်ခေါ်စီတော်အကြာကြီးခေါ်လို့မဟုတ်ဘူးအဲ့လိုဖိလက်ကအဲ့ဒီခေါ်စီတော်အကြာကြီးခေါ်လို့မဟုတ်ဘူးဖိလက်ကစိတ်မရှိလို့ဆိုတော့ဒီ Manchester အယုံကိုဒီနေ့ရောက်လာလိုက်တာပေါ့နော်ရောက်လာတော့လဲသူတို့ကဘာပြောလဲဆိုတော့ဖိလက်ကကိုသူတို့ကကနာယူလိုက်တယ်ယူပြီးတော့ဖိလက်ကပြောတယ်ငါဖုန်းအစ်ချိန်တဲ့အတွက်ကြောင့်မလို့ငါဒီကနေဒီချိန်တဲ့ချိန်မှာငါဝင်လို့မရတော့ဘူးပြောတော့ပေါ့အဲ့တော့သူတို့ကဘာပြောလဲဆိုတော့ဟုတ်လားလေဒါဆိုလို့ရှိရင်ねဒီဝင်ကြည့်လိုက်တယ်နေဝင်ကြည့်လိုက်ဆိုတော့ Philip ဝင်ပြလိုက်တယ်ဝင်ပြလိုက်တဲ့ချိန်မှာအဲ့ဒီသူက call center ကိုခေါ်ဖို့လာပြရတယ် call center လာပြတော့အဲ့ဆိုလို့ရှိရင် call center ကိုခေါ်လိုက်တယ်အဲ့ဆိုနေတော့ဘာမှမလုပ်ဘူးဆိုတော့ဟင်းနေတယ်ဒီ call center ကိုခေါ်လိုက်တယ်ဆိုလို့ရှိရင် call center လိုက phone ကလိုက်တယ်ဆိုလို့ရှိရင်နေဖြစ်နေတဲ့ရောက်သူပြောလိုက်တယ်ဒါဆိုလို့ရှိရင် call center မှာရှိတဲ့အဲ့ဒီ call center လိုကနေကိုဘာလုပ်မယ်ဘာလုပ်မယ်ဆိုပြန်ချပေးလိုက်မယ်ပြီးဆိုလို့ရှိရင်နေကိုအဲ့ဒီ call ချပေးလို့ဆိုလို့ရှိရင်အဲ့ဒီကဲအဲ့ဒီ code ကိုလူကြီးဖွင့်လိုက်ရုံပဲအဲ့လိုပြောတယ်ကွာအဲ့တော့ Philip ကဒီ Philip နေတဲ့နေရာနေပြီးတော့ဒီပူချုံးကိုတားလိုက်တာဘာခကုံတာပဲဖတ်တယ်နော်သူတို့လည်းဘာမှလည်းမလုပ်ပေးဘူးကောင်းတာဆိုအလားတစ်ခုတည်းမို့အလားအသွားအလားနှစ်ခေါက်ပြအသွားတစ်ခေါက်အလားတစ်ခေါက်နှစ်ခေါက်ဆိုတော့ပြည့်မလားနှစ်ခါကုံသွားတော့ဘာမှလည်းသူတို့လည်းဘာမှလည်းတောင်းယူမှုမရှိဘူးဘာမှလည်းမလုပ်ပေးဘူးပေါ့နော်မှန်တကယ်ဆိုလို့ရှိရင်ရုံထိပ်လာပြီးပြီဆိုမှတော့ဘာလို့ call center ခေါ်အောင်မှလည်းဒီခါလေးလုပ်ပေးလိုက်တာပေါ့မဟုတ်ဘူးကိုစတာပြက်ခေါ်ပြီးတော့လောက်ခိုင်းတယ်အဲ့လိုဆိုတော့တောင်ဝယူမှုတိတ်မရှိဘူးလို့ခံစားရတယ်ဘောတော့နောက်ပြည့်ဆိုလို့ရှိရင်နောက်တစ်ချက်ကပါလို့ဆိုတော့ဒီလိုမျိုးဖုန်းအပြောင်းလဲမှာဆိုလို့ရှိရင်လုံးရထွက်သွားလို့ပြန်ဝင်လို့မရလို့ဒီခေါ်စတာခေါ်ရတဲ့ပြဿနာရေနောက်ပြည့်ဆိုလို့ရှိရင်ဘယ်လိုနှစ်ခေါက်သုံးခေါက်မှားပြီးဆိုလို့ဆိုရှင်လဲပြန်ဝင်လို့မရတော့ဘူးအဲ့ကုတ်ကမပို့ချတော့ဘူးဖုန်းနံပါတ်လည်းမှန်တယ်ပတ်စဝဲလည်းမှန်တာတော့မှပဲအားတော့မဝင်လို့မရဘူးလောအောင်လောအောင်ခေါ်စင်တာပဲလာပြနေတယ်အဲ့လိုမျိုးပြဿနာတွေရှိတယ်ပေါ့နော်။အဲဒီတောင်ဝင်ရုံးမတောင်ဝင်ဆောင်ဆိုပြီးအကေပြောချင်တာအကေထွက်သွားတယ်ဆိုလို့ရှိရင်တော့မှပဲသူတို့ရုံးလာလိုက်တယ်ဆိုလို့ရှိရင်ချင်းချင်းတန်းလုံးပေးရမှာ call center ကိုတက်ပြီး call ခိုင်းနေကြရတယ်မလို့ဘာမှလည်းဒီ password လေးမှားပြီး password မှားပြီးနှစ်ခေါက်သုံးခေါက်ရိုက်လို့ရိုက်လိုက်ပြီဆိုလို့ရှိရင်လည်းသူကအကောက်ကပြန်ထွက်သွားတယ်။အဲ့ဒီအကောက်ကရှင်းနေတန်းလိုင်းရပြန်ထွက်သွားပြီးတော့ထွက်သွားပြီးတော့မှတစ်ဆင့်ကြည့်တယ်မလား။ဝင်ပါသူတို့ဝင်လိုက်တယ်ဝင်ပြီဆိုလို့ရှိရင်လည်းဖုန်းနံပါတ်လည်းမှန် password လည်းမှန်တာတော့မှပဲ call center ဝယ်လည်းလောက် call ခိုင်းတယ်လို့ကောင်းစွာ copy ဆိုလို့ရှင်ရဲနဲ့မကန်ဘူးအဲ့လိုမျိုးပြဿနာကြီးဒီ Manchester Trust ကမှရှိတယ်အခုနောက်ပိုင်းဆိုလို့ရှင် Manchester Trust ကတည်ငြိမ်နေတဲ့ခြေကတော့အဆင်မပြေဘူး Grab နဲ့လည်း Grab Pay တွေမလားအဲ့ဒီ Grab Pay နဲ့လည်းခြေကတော့အဆင်မပြေတော့ဘူးအဲ့လိုဖြစ်နိုင်မှာဆိုလို့ရှင်တော့ Public တို့ PG ရောနောက်ပိုင်းဆိုလို့ရှင်သိမလားဒီ Maybank တို့အဲ့လိုမျိုးဘဏ်တွေကိုဖွင့်လာတော့အကောင်းဆုံးပေါ့
ဆိုတာတခုကလည်းပါမယ်မရှိတဲ့သူတွေကမေဘန်တို့ public တို့အဲ့လိုမျိုးဘန်တွေကိုဖွင့်ဖို့ဆိုတာကလည်းခုမှလည်းအမှန်ရှိနေမှာအမှန်မဟုတ်ဘူးဆိုလို့ရှိရင်အဲ့လိုမျိုးဘန်တွေကလည်းဖွင့်လို့ကလည်းမရဘူးအဲ့တော့ဒီကတ်လေးကိုပဲအားကိုးနေရတယ်ဒီကတ်ကလည်းပြဿနာအောင်ပေါင်း6000နဲ့ခဏခဏသိရမလားဖိလစ်တောင်မှပဲသူတို့ယုံတော့မှပဲသိရမလားသူတို့ယုံတော်တော်များများကိုဖိလစ်ဒီမက်ချက်ထရက်ကယုံ3ယုံလောက်ဖိလစ်ရောက်ပေါ်တယ်အခုဒီကိုချုံးကယုံရယ်နောက်ပြီးဆိုလို့ရှိရင်ဒီ KL ကယုံရယ်နောက်ပြီးဆိုလို့ရှိရင်ကိုဝေးကြီးပဲအဲ့ဘယ်နေရာလဲမသိဘူးဒမန်မောမှာရှိတယ်ဒမန်မောကဘယ်နေရာမှာလဲမသိတော့အဲ့ဒမန်မောမှာရှိတယ်ယုံရယ်အဲ့ဒီမက်ချက်ထရက်ယုံ3ယုံလောက်ဖိလစ်ရောက်ပေါ်တယ်အဲ့ပြက်လို့ပြက်လိုက်သွားပြီးတော့ပြက်လိုက်အဲ့လိုခဏခဏပေါ့သိရမလားဒီကက်ကိုကင်ရတာတော်တော်ရဲ့လို့ရှိတယ်နင်းလိုလိုတစ်ခုခုဖြစ်ပြီဆိုလို့ရှိရင်လိုလိုနဲ့လည်းမပြီးဘူးဒါမှတစ်ခုအဆင်ပြေတာပါလဲဆိုတော့ဘန်မာပက်ဆန်သိမ့်မယ်ဘန်မာဘန်မာပက်ဆန်ကိုအဲ့လိုစုထားမယ်ဆိုတဲ့သူတွေအတွက်ကတော့ဒီမန်ချက်စတာကက no သင်ပြူဘန်မာပက်ဆန်စုမှတ်တယ်မကင်နဲ့ဒီတိုင်းအသွားလာမှာအသွားအလာအတွက်အဆင်ပြေဖို့ရဲနောက်ပြီးဆိုလို့ရှိရင်အစားအသောက်အတွက်အဆင်ပြေဖို့ရဲပြီးဆိုလို့ရှိရင်ပက်ဆန်ပက်ဆန်ချေးတာမျိုးဘာမျိုးသိရမလားတကယ်ချင်းဟောင်းငါပက်ဆန်ချေးပါအောင်ကွာငါဘာငါပက်ဆန်ချေးပါအောင်ဘယ်ဘယ်ထည့်ရမှာလဲဘယ်ဆက်ကိုထည့်လိုက်ငါဘယ်ပြန်ထည့်လိုက်မယ်အဲ့လိုမျိုးသိရမလားအခုနောက်ပိုင်းဒီမြန်မာအေဂျင့်တွေဆိုလို့ရှိရင်ပက်ဆန်လုပ်တဲ့မြန်မာအေဂျင့်တွေဆိုလို့ရှိရင်သူတို့ကကိုယ်တိုင်သွားပြီးတော့ပက်ဆန်တော့ပေးရစရာမလိုတော့ဘူးသူရဲ့ဖုန်းနံပါတ်ရှိရဆိုလို့ရှိရင်သူရဲ့ဖုန်းနံပါတ်ကိုယူပြီးတော့မှတစ်ဆင့်ကျွန်တော်ဘလောက်မြန်မာနိုင်ငံဘလောက်ပို့ချင်တယ်အဲ့တော့ message track တဲ့နေတွေ့ပြမယ် message track ကနေပြီးတော့ဘလောက်တွေ့လိုက်ဆိုလို့ရှိရင်မြန်မာနိုင်ငံဘလောက်ပို့ပေးဆိုပြီးတော့လူကိုယ်တိုင်သွားစရာမလိုတော့ဘူးသိရမလားအဲ့လိုကတ်နဲ့တခါတည်းဟိုကိုနေတာကမြို့တော်မှာမဟုတ်မြို့ပြန်မှာပက်ဆန်လုပ်တဲ့သူကမြို့တော်မှာဆိုလို့ရှိရင်ဖုန်းနဲ့တခါတည်းတွေ့လိုက်ရုံပဲအရင်တော့ဆိုလို့ရှိရင်လည်းသိရမလားတူတန်ရနိုင်ငံဆိုမြန်မာတွေမှာဘန်ကတ်လေးမရှိတဲ့အတွက်ကြောင့်မို့လို့အဲ့လိုအဝေးယူသွားပြီးတော့မှတက်ွဲရတယ်အဲ့လိုကားကားလေးနဲ့ကုန်းနဲ့ပြန်မှာကားကားလေးကုန်းရယ်ပြည့်ပြင်ပိုင်းနဲ့တရက်လောက်အချိန်ပေးပြီးတော့ပတ်စံတက်ွဲရတာလေအဲ့လိုဆိုတော့အဆင်ပြေဦးပြခုနောက်ပိုင်းဒီလိုမျိုးကတ်လေးတွေရှိတာတော့အဆင်ပြေတယ်ကတ်လေးတွေရှိတာတော့အဆင်ပြေကားစားပဲရှိတယ်ဒီကားထထဖောက်နေလို့အဲ့ကြောင့်မို့လို့တစ်ခါတလေဆိုလို့ရှိရင်လည်းဒီမန်ချက်ထရက်ကတ်ကြီးကအဲ့လိုမျိုးလုံးဝမဟုတ်ဘူးဘာမှမလုပ်ခင်ဒီတိုင်းထားထားရင်လည်းသူထွက်ချင်ထွက်နေတာအဲ့ဒါတွေပြန်ဝင်ရတယ်သူတို့ထွက်ချင်ထွက်နေလို့ကတခါတည်းပြန်ဝင်နေရသူတငယ်ချင်းတွေဆိုလို့ရှိရင်ဘာမှမလုပ်ဘူးအဲ့ထားရတာကတ်ကိုအဲ့ထားရရင်လည်းသူကမရအောင်ထွက်တယ်အဲ့တော့ lock out ဆိုသူတို့သူတို့ lock out လို့ offer တော့သွားတာတခါတည်းဆိုလို့ရှိရင် lock out က password မှန်နဲ့ပြန်ဝင်လို့ရတခါတည်းဆိုလို့ရှိရင်လည်း password မှန်နဲ့ပြန်မဝင်ဘူးဒီ message track ကတ်ကအကြောင်းမလို့ဖြစ်လေကဒီ message track ကတ်သုံးမယ်ဆိုလို့ရှိရင်အပန်မှာပတ်စံစုမဲ့သူတွေတက်ဆိုလို့ရှိရင်တော့ဒီ message track ကတ်ကိုမသုံးစေချင်ဘူးအားလေးလည်းပြောပြဖြစ်ပါတယ်ဖြစ်လေကဒီ page မှာလည်းဖြစ်လေကပြောင်းနေတာကြာပြီပေါ့နော်ပြောင်းနေတယ်ဆိုတော့လည်းမနေ့ပြောမယ်ဆိုလို့ရှိရင်ဒီမလေးရှားမှာကလည်းခုနောက်ပိုင်းဆိုရင်ဒီမနော် blogger တွေအများကြီးတိုးလာတယ် blogger တွေအများကြီးတိုးလာပဲနောက်ပြီးဆိုလို့ရှိရင်တက်တော့မှာဆိုလို့ရှိရင်လည်းဒီမှာလားအရင်ကလူဟုတ်တော့ဗျာအရင်ကလိုမျိုးလူကြီးလို့ပြောမလားအရင်တော့ကတင်ပေးနေကြလူတွေရှိတယ်တင်ပေးနေကြလူတွေလည်းလူတွေပဲမဟုတ်ဘဲနဲ့အခုနောက်ပိုင်းဆိုလို့ရှိရင်တော်တော်များကြီးဟိုကတွေ့နေရတယ်ဖိလစ်ပဲတိတော့တိတ်မသုံးတော့လားမသိဘူးအခုနောက်ပိုင်းမှာဖိလစ်ကတိတော့ကိုနည်းနည်းလေးနည်းနည်းလေးပဲရှိပါသေးတယ်သုံးပြီလားအမှနည်းနည်းတည်လာတာပေါ့မလေးရှားမှာရှိတဲ့လူတွေကဒီချူချူတို့ Facebook မှာတက်တော့မှာပို့ပြီးတော့ပင်လေးရှိတယ်နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဖိလစ်တက်တော့မှလည်းတွေ့တယ်ဒီမျိုး၃ပါးပါညာတော့ကြောင့်မလို့ဖိလစ်ကဖိလစ်မတွေ့တာကချင်းထွက်ကရဲ့ဒီပုံစံကဘယ်လိုမျိုးမလုပ်တော့တာလဲရေရှိကိုကဘယ်လိုသွားတာလဲဆိုတော့ review ကိုဖိလစ်ရှာပေမဲ့မတွေ့ဘူးဒါကြောင့်မလို့ဖိလစ်ကိုယ်တိုင်တင်ပေးလိုက်တာပေါ့နော်ဖိလစ်ကလည်းပြောင်းနေတာလည်းကြာပြီပြောင်းနေတဲ့အကြောင်းရင်းကလည်းဒီမလေးရှားအကြောင်းရင်းနဲ့ပတ်သက်ပြီးဖိလစ်ပြောတဲ့တော့ဖိလစ်ပြောပြီးပြီနောက်ထပ်လည်းတင်မလားထပ်ပြီးတော့ live ပြောနေအောင်နေရာတကာကြီး live ပြောနေအောင်ကလည်းဖိလစ်ကလည်းတင်းသမားလည်းမဟုတ်ဘူးလေနော်တင်းသမားလည်းမဟုတ်ဘူးနောက်ပြီးတော့အဲ့လိုမလေးရှားသမိုင်းတွေ live ပြီးပြောပြရမယ်သူလည်းမဟုတ်ဖိလစ်အစားကလည်းပြောခဲ့တာကဒီတော့ဖိလစ်ပြောမယ်ကျန်တာတွေကဖိလစ် live ပြောနေစရာမလိုဘူးကျန်တာတွေကပြီးပြီ native တူပါဖြစ်နေတဲ့အရာတွေဘယ်နာမှာ overall seek ဖန်သွားပြီးဘယ်နာမှာဒီမှာရဲကဖန်သွားပြီးဘယ်နာမှာပစ်တယ်ညာပစ်တယ်အဲ့ဒီဖိလစ်လိုက်ပြောစရာမလိုဘူးထင်တယ်အဲ့ဒါကတည်င်းဖြစ်သွားပြီဖိလစ်ကကျတော့တိတိနေအောင်တိတိနေရတယ်ဖိလစ်ပြောတာအဲ့တော့ဖိလစ်တိတိနေရတယ်ဖိလစ်ပြောပြီးဆိုတော့အဲ့ဒါမှမဟုတ်ဖိလစ်ဒီ page မှာတက်ဗီဒီယိုတွေမတင်တော့တာပေါ့နော်ဖိလစ်ကိုတတိယနေမှာဆိုတော့လည်းဖိလစ်တီးပါတယ်ဖိလစ်ကိုတတိယနေဖိလစ်ကိုတန်းရလဲဖိလစ်ရဲ့ fan တွေကိုအများကြီးတတိယနေတယ်ဒီ page မှာ follower ဆို3000ကျော်ကြီးတယ်အဲ့ဒီ page မှာ follower တော့ကောင်းတာရှိတဲ့ page မှာရှိတဲ့ fan တွေကိုဖိလစ်တတိယမရတဲ့အကြောင်းတစ်ခုမှမရှိဘူးဒီလိုမျိုး
ဖော်လိုဝါ3000ကျော်ဖြစ်လာဖို့အတွက်ကိုလည်းဖိလစ်ကိုဖိလစ်ဗီယိုတွေအများကြီးလုပ်ခဲ့ရတယ်အများကြီးချိန်နဲ့ပေးပြီးတော့မှဖိလစ်ဒီပစ်ချေကိုဖိလစ်ကောင်းကောင်းမော်လေးတိဆောက်လာတာပေါ့နော်ဒါမှဖိလစ်ဒီပစ်မှာလည်းဗီယိုတွေတော့ထပ်တော့တင်ကျင်တယ်ဒါမှဘာတွေတင်ရမှန်းလည်းမသိဘူးတင်မှာအကြောင်းမလို့လဲဘာတွေတင်ရမှန်းလည်းမသိဘူးနောက်ပြီးဆိုလို့ရှိရင်တင်ရင်းလည်းမဖြစ်သေးချင်ဘူးဗျာဒီဖိလစ်ကအဲ့လိုတင်ရင်းတွေလိုက်တင်နေရတာမျိုးအဲ့လိုမျိုးမကြိုက်ဘူးတည်တဲ့နေရာတွေတင်ပြရတာမျိုးကြိုက်တယ်အကြောင်းမလို့တည်တဲ့နေရာတွေပဲတင်တာပေါ့နော်အဲ့တော့တည်တဲ့နေရာတွေကလည်းတည်တည်ထဲတလောက်နောက်ပြီးတော့တင်တဲ့တင်ထဲတလောက်တင်တာပေးပြီးပြီဆိုတော့အကြောင်းမလို့ထပ်မတင်တော့တာပါအခုဒီမချက်ထွက်လေးရလဲနည်းနည်းလေးအခုပြန် trap ဖြစ်နေလားမသိဘူးမချက် trap ကနည်း trap ဖြစ်နေတယ်ဆိုတော့ကဒီမလေးရှားကိုရတာလူတစ်တွေကလည်းများလာတယ်ဘာတစ်တွေများလာပြီဆိုတော့ဒီလူတွေကလည်းတန်ကတ်လေးကန့်ချင်ပါပဲလေအဲ့ဆိုတော့ဒီ match track ကတ်ကိုတုံးတဲ့နည်းတွေပါတွေထက်တွေ့ရတော့ဆိုတော့ဒီသူ့ရဲ့ match track ကတ်ကအကောင်းဆုံးဆိုချိုးကိုသိစေချင်တယ်အကြောင်းမလို့အရေးရှိသုံးခဲ့တဲ့ဒီကြောင်ရဲ့ review ကိုလာပြီးချပြရတာပါတယ်ပေါ့နော်အဲ့တော့ဒီတော့ပါပဲနောက်ထပ် video တွေမှာထပ်ပြီးတွေ့ချင်တယ်ဆိုလို့ရှိရင်တော့ comment မှာမေးမမှတ်ခဲ့ပါဘယ်လိုမျိုး video တွေလုပ်ပေးပါဆိုပြီးတော့ပေါ့နော်နောက်ပြီးဆိုလို့ရှိရင်လည်းဒီ Malaysia မှာ match track ကတ်ထက်ပိုကောင်းတဲ့ဒီ overstate တမားတွေပါပို overstate တမားတွေပါကင်လို့ရတဲ့ဘန်ကတ်တွေလိုမျိုးဘန်နေလိုမျိုးရှိတယ်ဆိုလို့ရှိရင်လည်းကွန်မမရေးပေးခဲ့ပါပေါ့နော်ဖိလစ်ပြန်ပြီးတော့လေ့လာခြင်းတော့ပါပေါ့နော်အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့ဒီလောက်ပါပဲခင်ဗျာ